Bangkok Exhibition Service BES နဲ့ Element Coffee Consulting and Matching Supplies တို့ပူးပေါင်း season B BAM ကပံ့ပိုးကူညီထားတဲ့ Myanmar National Barista Championship 2017 MNBC ကျင်းပွဲအတွက်လာစဉ်တွေ့ဆုံပွဲကိုမေလ10ရက်နေ့က Coffee Circus မှာပြုလုပ်ခဲ့ပါတယ်ဒီပြိုင်ပွဲကို Barista Day မှာကျင်းပတာဖြစ်ပြီးလာရောက်ရှင်ပြိုင်သူ 19 ယောက်ကပြိုင်ပွဲအမျိုးအစား 2 မျိုးနဲ့ပါဝင်ရှင်ပြိုင်ခဲ့တာပဲဖြစ်ပါတယ် Barista Association of Myanmar BAM ကတာဝန်ရှိသူတဦးက Barista Day မှာပြိုင်ပွဲပြုလုပ်ရတဲ့ရည်ရွယ်ချက်နဲ့ပြိုင်ပွဲရဲ့အားသာချက်တွေကိုအခုလိုပြောပါတယ် Barista Day အဓိကရည်ရွယ်ချက်တွေဟာဒီ Barista Association of Myanmar နေပြီးဦးစီးပြီးတော့လုပ်ပါတယ်အဓိကမြန်မာနိုင်ငံမှာ Barista Professional အကြကြ Coffee ကျွမ်းကျင်ဖြောဆက်တဲ့သူတွေမွေးထုတ်ပြီးပို့ရည်ရွယ်ပါတယ်အဲ့တော့ပြိုင်ပွဲဝင်တာပဲဖြစ်ဖြစ် Coffee ကို Professional အကြကြ အသက်မွေးဝမ်းကြောင်းပြုဖို့လည်းဖြစ်ဖြစ်ကော်ဖီကိုကော်ဖီဆိုင်လုပ်ချင်တဲ့လူတွေဖြစ်ဖြစ်အားလုံးအတွက်ပါနှစ်ထောင်ဆယ်ခုနှစ်တုန်းကအမ်အန်ဘီစီရဲ့ချန်ပီယံဖြစ်ခဲ့တဲ့မချီပွင့်ဖြူကနှစ်ထောင်ဆယ်ခုမှာချန်ပီယံမဖြစ်နိုင်လဲပြိုင်ပွဲအတွေ့အကြုံနဲ့ပညာရဲ့အသစ်တွေရနိုင်တယ်လို့ပြောသွားပါတယ် ဖြစ်မယ်ဆိုရင်တော့ပို့ပြောတာပါเนาะဘာဖြစ်လို့ဆိုလို့ရှိရင်ညီမဒီအမ်အန်ဘီစီ2020ရဲ့အတွေ့အကြုံကိုအားရရသွားမှာပါဟုတ်အဲ့တော့ဒီပါစတာဒေးမှာအကြံရတဲ့တော်များများဟာဟာဟာဒီဘေးရနော်ကော်ပိုလေးလာများတယ်ခဏချင်းလာတော့တလာခွဲကြပြီဟာပြီးတော့ဘာလို့ဒီဟာဒီပြိုင်ပွဲမှာလည်းဝင်ပြိုးရှိပါတယ်ဒီနေ့ပြိုင်ပွဲမှာ MNBC 2016ရဲ့ချန်ပီယံလဲလာရောက်ရှင်ပြိုင်ခဲ့တာဖြစ်သလိုဇွန်လ9ရက်နေ့မှာကျင်းပမယ် လူစိကနေချာဖေဗရိတ်ကျင်းပါတယ် MNB ဆွဲမှာဆိုရင်တယောက်တယောက်မသိတာတွေဖလဲလို့ရမယ်တယောက်တယောက်အတူတူစရာလေးရှိမှာပေါ့နော်တယောက်ကဘယ်လိုမှားလဲတယောက်ကဘယ်လိုမှားလဲဆိုတာထောက်ပြလို့ရတယ်ဒီတော့ကိုယ်တကယ်စိကနေချာဖေဗရိတ်အတွက်ဖတ်မယ်ဆိုရင်ကိုယ့်ရဲ့အတွေ့အကြုံပိုင်းလေးဆိုရင်တော့ပတိဖန်လို့ရပါတယ်နော်